Welcome to the Voice of America in Burmese. 민간 안에 캐 막내야 돌아시면 신랑 참이 잡아지. 유이 미국 땅간이 2019년 주연나 동서티에 인간이 문내페 땅을 시순이고 미국 지역이 늘어 워싱턴 지역간이 차이도 부자 24, 25, 52가 사태 처리니 바비 유이의 페이스북 사면나 유이 버미스 뉴스만에 최근에 드리니 나시면이 말이야. ကျွန်တော်စမိုးဝီပါခင်ဗျာခုနှစ်ခင်အစီအစဉ်လေးတာဝန်ယူတင်ဆက်ပေးပါပါမင်္ဂလာပါရှင်ကျွန်မအခင်ရသက်ပါဒီနေ့ခင်သတင်းတွေကိုကိုကြောင်နဲ့ဒူချင်ညာပေးပါပါအီရန်သမ္မတဟာဆန်ရူဟာနီနဲ့ဒရက်ဆွေးနွေးဖို့အတွက်ဆန္ဒရှိတယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကပြောကြားလိုက်ပါတယ်ဇင်ဘာဘွေမှာတော့အရေးပါတယ်သမ္မတရွေးကောက်ပွဲအတွက်ပြည်သူတွေမဲပေးနေကြပါပြီမြန်မာနိုင်ငံ
ဒီကိစ္စကိုစုံစမ်းစစ်ဆေးမယ်လွတ်လပ်သောစုံစမ်းစစ်ဆေးရေးကော်မရှင်တစ်ပေါ်HRW လူခွင့်ရေးအဖွဲ့ကြီးကဘယ်လိုများရှိနေမှာလဲ No, it won't work. I mean, look, the real power in the country is the army, not the government. And until the army ကျွန်တော်တို့HRW လူခွင့်ရေးအဖွဲ့ကြီးရဲ့ပြောခွင့်ရပုဂ္ဂိုလ်ဘရက်အဒမ်ပြောဆိုသွားတာဖြစ်ပါတယ်သတင်းတော်ကိုတင်ဆက်တဲ့ခါမှာအပြည့်စုံနားဆင်ရပါမယ်။ဒါပြင်တနည်းနီးပါး ရှိပြီဖြစ်တဲ့ရိုဟင်ဂျာပြည်သနာဘလူးဆက်ပြီးတော့ကင်တွယ်မလဲဆိုပြီးဆွေးနွေးကြတဲ့ဝါရှင်တန်ဒီစီကဆွေးနွေးပွဲအကြောင်းတနင်္လာနေ့ကဆက်လက်စစ်ဆေးနေတဲ့ရိုက်တာသတင်းတောက်တွေရဲ့အမှုအခြေအနေလုံခဲ့တဲ့၄နှစ်ခရီးကပျောက်ဆုံးသွားတဲ့တဲလွန်စာရှာလို့မရဖြစ်နေတဲ့မလေးရှားကီးတဲ့တဲ့လေယာဉ်အကြောင်းစီးရင်ခန်းစာအစားတိုင်းသတင်းလွှာတွေကိုနားဆင်ကြဖို့ရှိပါတယ်။အခုရင်ဆုံ
Iran နဲ့ Daesh ဆွေးနွေးဖို့အတွက်လမ်းဖွင့်ထားတယ်လို့တင်းနှင်းလာနေမှာပြောပါတယ်။သမရအင်ဂျီရှိဘက်ခံပါတယ်မှာအီတလီဝန်ကြီးချုပ်ဂျူစပေးကောင်တင်နဲ့ပူးတွဲသတင်းစာရှင်းလင်းပွဲအတွင်းသတင်းတောက်တွေကသမရကိုအီရန်သမရဟာဆန်ရိုဟာနီနဲ့တွေ့ဆုံဖို့ဆန္ဒရှိမှုရှိမေးမြန်းရမှာသမရထရမ့်ကအခုလိုဖြေကြားတာပါတွေ့ဆုံဆွေးနွေးမှုကိုသူယုံကြည်ကြောင်းသမရကပြန်ဖြေခဲ့တယ်လို့အထူးသဖြင့်စစ်တွေလူသေးဆုံးမှုတွေငတ်မောက်ခေါင်းမောင်းမှုတွေနဲ့တခြားကိစ္စရဲ့အတော်များများအတွက်တွေ
ြေကြားခဲ့ပါတယ်။ဒါကြောင့်တကယ်လို့အီရန်ဘက်ကသာတွေ့ကျင်လဲဆိုရင်သူဟာတကယ်ပဲတွေ့ဆုံမှာဖြစ်ကြောင်းအခုချိန်ထိတော့အီရန်ဘက်ကအဆင်သင့်ဖြစ်မဖြစ်မသိသေးတယ်လို့အီရန်တို့တက်အခုချိန်အခက်ခဲတွေ့ကြုံရတယ်လို့ပြောပါတယ်။ဒီလိုတွေ့ဆုံမှုအတွက်ကြိုတင်သတ်မှတ်ချက်တွေချထားမှသာမေးမြန်းရမှာတော့ဘာမှသတ်မှတ်ထားတာမရှိပဲသူတို့တွေ့ချင်တွေ့မှာဖြစ်ကြောင်းပြောပါတယ်။ဝေဖန်သုံးသပ်သူတွေကတော့သမ္မတထရမ့်နဲ့အီရန်သမ္မတရိုဟာနီတို့ကြားတွေ့ဆုံမှုတွေမကြခင်ဖြစ်လာမယ်လို့ညွှန်လဲမထားကြပါဘူး။ဇင်ဘာဘွေနိုင်ငံအတွက်အင်တာမအရေးကြီးတဲ့ရွေးကောက်ပွဲကိုဇင်ဘာဘွေပြည်သူတွေတုန်းကမဲတွေထည့်ခဲ့ကြပါလေ။ခေါင်းဆောင်ဟောင်းရောဘတ်မူဂါဘီရဲ့38နှစ်ကြာတင်းတင်းကြပ်ကြပ်အုပ်ချုပ်လာခဲ့ပြီးနောက်ပိုင်းဇင်ဘာဘွေနိုင်ငံအတော်အထိနာခဲ့ရတာပါ။မနေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲကိုဥရောပသမဂ္ဂကလည်းစောင့်ကြည့်လေ့လာနေပါလေ။မနေ့ကညနေခင်းမဲယုံတွေမပိတ်ခင်ချိန်အထိထူးခြားတဲ့အဖြစ်အပျက်တွေပြဿနာတွေရှိမနေခဲ့ဘူးလို့မြို့တော်ဟာရာရေးကစောင့်ကြည့်လေ့လာသူတွေကပြောကြပါလေ။နိုင်ငံရဲ့တချို့နေရာတွေမှာမဲပေးမှုတွေဟာချောချောမွေ့မွေ့ရှိခဲ့တယ်ဆိုပေမဲ့လည်းတချို့နေရာတွေမှာတော့တော်တော်လေးမတက်မရက်နဲ့လောက်တာတွေရှိတယ်လို့ဆိုပါတယ်။ VOA ကလည်းဇင်ဘာဘွေမြို့တော်ဟာရီရီကမဲယုံ၃ခုကိုတွားပြီးတော့လေ့လာခဲ့ပါတယ်။အဲဒီလေ့လာချက်အရမဲယုံတွေမှာမဲလာထည့်သူတွေက85,500ခန့်လုံးကနေပြီးတော့62,000ခန့်လုံးကြာရှိတယ်လို့ဆိုပါတယ်။စနေနေ့လုံးကတော့တမရလောင်းဝင်ရွေးမဲ့ကိုယ်စားလှယ်2ဦးကိုမဲဆွဲစီယုံမှုနဲ့ပတ်သက်တဲ့ရဲတိုင်တမ်းမှုရှိခဲ့တယ်လို့ရွေးကောက်ပွဲကော်မရှင်ကဆိုပေမဲ့လည်းဘယ်သူတွေလဲတော့ဆိုတာကတော့မပြောပါဘူးအခုရွေးကောက်ပွဲမှာအဓိကရှင်ပြန်နေကြတဲ့သူမျိုးကတော့လက်ရှိသမ္မတ MSN Managawa နဲ့အတိုက်ခံ Nelson Chamisa လို့ဖြစ်ပါတယ် Managawa ဟာပြီးခဲ့တဲ့နိုဝင်ဘာလတုန်းကပဲသမ္မတဟောင်းမူကဘီရဲ့နေရာကိုဝင်ယူခဲ့တဲ့သူဖြစ်ပါတယ် American သမ္မတ Donald Trump ကအီတလီဝန်ကြီးချုပ်တဲ့ Giuseppe Conte ကိုတနင်္လာနေ့ကသမ္မတအင်ဗျူမှာကြိုဆိုလိုက်ပါတယ်
ကောင်းဆောင်နှုတ်ဆွေးနွေးပွဲမဆခင်မှာသမ္မတထရမ့်ကကောင်တီဟာအင်မတန်တော်တဲ့သူတူလို့ပြောပါတယ်အခုတွေ့ဆုံဆွေးနွေးပွဲကနေကမ္ဘာတုံးကဖြစ်ပေါ်နေတဲ့အရေးတွေနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်ဖို့နဲ့အတ္လန်တစ်သမုဒ္ဒရာတစ်ဖက်တစ်ချက်ကနိုင်ငံတွေအားလုံးစီးပွားရေးပုံမှန်ဖွံ့ဖြိုးကြွယ်ဝလာစေဖို့အပြင်နိုင်ငံခြားသမိုင်းကြောင်းရနဲ့ရင်းချမှုဆက်နွယ်မှုတွေအတိမ
ကောင်းတီးရနိုင်ငံရေးအတွက်ကြောင့်ရှိပေမဲ့ပါတီနှစ်ရက်စလုံးရဲ့သဘောတူညီမှုနဲ့မြန်မာအစိုးရအဖွဲ့ဝန်ကြီးချုပ်ဖြစ်ပါတယ်။အီလီနိုင်ငံရဲ့ခေါင်းဆောင်ဖြစ်လာခြင်းကစပြီးကောင်းတီးဟာအနောက်ဥရောပမှာအမေရိကန်သမ္မတထရမ့်ရဲ့အခိုင်အမာဆုံးထောက်ခံအားပေးသူတစ်ယောက်ဖြစ်ပါတယ်။အမေရိကန်ပြည်သူကိုလာရောက်ခွင့်မစွန်နိုင်ငံတချို့ကိုသမ္မတထရမ့်ဆိုကတားမြစ်ထားပါတယ်။ဒါနဲ
무슬림 조선 앞에 병수 제자들이 예 우리 조선 앞에 사라루가 담나 트럼프 소야 니네 비자 샤오타무리고 사인했나 빼차라리 동네자 다정 칸야두 초의 고사 오수회비로 대야 쇠소라이다 피바래 담나의 메이야 키도라군 빼소무 참마데니야마 켄록괴 초로 담마타라 시바래 에리 켄록괴니 삐보 손펴데니야마 루루진 보마 센사 손펴다 피바래 아칸타 ချက်တွေများလာကြောင်းဒုက္ခရောက်နေတဲ့သူတွေရှောက်ထားသူတွေဘက်ကဒီတက်တွေပြရမှာလည်းဖြစ်ပါတယ်သူတို့တွေအမေရိကန်လာတဲ့ခါလုံခြုံရေးကိုအနေမပြုမဲ့သူတွေလည်းဖြစ်ဖို့လိုအပ်ပါတယ်တကယ်လို့ဆွေးချက်တင်တာကတော့ခွင့်ပြုတာကတိတ်နေပါလုံးနေတဲ့အတွက်အစိုးရအသက်မှတ်ချက်ဟာဟန်ပြတွေ့အောင်တာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီကန့်တက်ချက်တွေကိုအမေရိကန်တရားဝင်ကနေပြီးတော့ပယ်ဖြတ်ပေးဖို့ဒါမှမ
minute 6 နာရီ ကနေ ပြီးတော့ 9 နာရီ ထိ 5.32 32 kHz 933 5.32 40 kHz 9839 5.32 kHz 6953 နဲ့ ဒုတိယ နာရီ ဘက်မှာ 5.90 kHz 1509 တို့ ကနေ ထုတ်လွှင့် ပေးနေပါတယ် minute 7 နာရီ ကနေ 9 နာရီ ထိ ပြန်လည် ထုတ်လွှင့် ချက်ကိုတော့ 5.20 25 32 တို့ ကနေ ဖမ်းယူနိုင်ပါတယ် VOA American တိုင်းကမနက်ခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ်မြန်မာနိုင်ငံမှာရေကြီးနေတဲ့ဘကိုးတိုင်းခင်းပြင်းနယ်မွန်ပြည်နယ်တွေကမြေရေဟာဆိုးရင်မှတ်တက်ကိုဆက်လက်ကြော်လွန်နေပြီးဘကိုးတိုင်းထဲမှာတော့စစ်တောင်းမြေရွှေချင်းမြေဘကိုးမြေကင်းပြင်းနယ်မှာတန်လွင်မြေမွန်ပြည်နယ်မှာဘီးလင်းမြေတွေဟာဆိုးရင်မှတ်ဆက်ပြီးကြော်နေတယ်လို့အစိုးရကအင်ကာနဲ့မနက်အစောပိုင်းမှာသတင်းထုတ်ပြန်ပါတယ်ကုလသမဂ
to flooding across the country. Bigger than the impact in the morning, I'm a motor more details. I sure don't get it. Nanga don't want ZB to carry Joni about it. Did I get the thing that don't show all my email? ZB to carry Joni the Luigi Mujang, they sound to set your camera. She do a baby. A so a goonie gets a second day. I couldn't say she could point out the loot. Did I can perhaps eat that query, Lulu Chedu Perigale. So a usan can say you remap goonie bamboni about it. ZB to carry the loot at goonie repining. So on a Ludadan Sanam, goonie base and make it pour in it. Gulatamagaha, Nika sound and neighbor. လို့ပြောတော့တာပါပြီးခဲ့တဲ့သတင်းပတ်စောပိုင်းကပဲမြန်မာနိုင်ငံရှိပိုင်း၄ဘိုင်းတောင်ပိုင်းမှာမိုးတီထန်စွာရွာကူရွာသွန်းပြီးတော့ပဲခူးမတော့ရွှေချင်းဖန်ပီးလင်းမြို့တွေမှာရေကြီးနေပါတယ်ကမ္ဘောဒီးယားနိုင်ငံရဲ့ထွေထွေရွေးကောက်ပွဲမှာလက်ရှိအာဏာရ CPP ပါဝင်ရှင်ပြန်ခွင့်မပေးတာကြောင့်လဲလက်ရှိရွေးကောက်ပွဲကိုခွင့်ရေးအုပ်စုတွေကပြစ်တင်နေကြပါတယ်။လောဆယ်တော့ရွေးကောက်ပွဲရရလဒ်တွေကိုတရားဝင်မကြေညာသေးပါဘူး။နှစ်ပေါင်း30နှစ်3နှစ်အုပ်ချုပ်လာခဲ့တဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကတော့နောက်ထပ်ဝန်ကြီးချုပ်တက်တန်း9နှစ်တာဝန်ယူဖို့ပြင်ဆင်ထားပါပြီ။အမေရိကန်ပြည်တော်စုကတော့အခုရွေးကောက်ပွဲဟာလွန်လဲမလွတ်လပ်ဘူ
င်းလှုပ်ခဲ့တဲ့အတွက်14ရောက်တဲ့မနေ့တေးဆုံးပြီးတော့162ရောက်ကျော်တန်ရာရပါတယ်။ငင်းကြောင့်အင်ဂျီထောင်နဲ့ချီထိခိုက်ပျက်စီးပြီးတော့ဒီ KN တစ်ခုလုံးကအပြင်းထန်ဆုံးခံခဲ့ရတာပါ။
ဒေသရောက်နိုင်ငံတကာသတင်းတွေကိုဒေါက်ခင်မြို့တန်နဲ့ကိုကျော်အောင်လင်းတို့ကြီးညာပေးခဲ့ကြတာဖြစ်ပါတယ်ခုတော့သတင်းဆောင်မတွေကိုထုတ်လွှင့်ပေးပါရမယ်ပြီးခဲ့တဲ့နှစ်ဩဂုတ်လကအာဆာအကြံဖက်ဖွဲ့ရဲ့တက်ခတ်မှုကြောင့်စစ်တပ်ကနေမင်းရှင်းလင်းရေးလုံဆောင်ခဲ့တဲ့နောက်ပိုင်းရိုဟင်ညာ 9 သိန်းလောက်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပေးခဲ့ရတဲ့ရခိုင်ပြည်ပခအတွင်းလူကွန်ရေးချိုးဖောက်မှုတွေကိုစုံစမ်းစစ်ဆေးဖို့အဖွဲ့ဝင်၄ဦးပါလွတ်လပ်သောစုံစမ်းစစ်ဆေးကော်မရှင်တစ်ယောက်ကိုမနေ့ကတနင်္လာနေ့မှာဖွဲ့စည်းလိုက်တယ်လို့တမနာယုံကကြေညာပါတယ် ကုလသမဂ္ဂမှာတာဝန်ထမ်းဆောင်ခဲ့တဲ့ပြည်ရင်းပြည်ပဝါရင်ပုဂ္ဂိုလ်တွေဥပဒေပညာရှင်တွေနဲ့ဖွဲ့စည်းလိုက်တာမို့နိုင်ငံတကာအာရုံစိုက်နေတဲ့အဲ့ဒီပြဿနာအတွက်ကောင်းကောင်းဖြေရှင်းနိုင်လိမ့်မယ်လို့တုံ့သက်သူတွေလည်းရှိနေပါတယ်အပြည့်စုံကိုဒေါက်ခင်မျိုးသက်ပြောပြပေးပါတယ်ခင်ဗျာရခိုင်ပြည်နယ်ရင်းပြန်လည်တက်မြေကြီးတင်းငင်းအေးချမ်းရင်းနဲ့ဖွံ့ဖြိုးတိုးတက်
and Dudia Ning and Jay when Jay Home Pitu, Gula Damaga, Sido, Comedy, Okata, Home Lepse, Leshi, Puan Lepse, Tamati, Rosario, Mena Lune, a poor windry a pit, Gula Damaga, Sanya Japan, and Yeran Kozile, Home Pitte, Gula Damaga, Ludajan Sanamu, Gisayana, Sanya, Dudia, a dream mucho, Hong, Tamati, Genso, Oshimane, Nangano Puezibo, Chigan Ubri, Sanya, Koyo, Okata, Hong, Umia, Day, UNICEF Assemia Yashi Ji Hong Pite, Gula Damaga, Wendan, Goli, Jiang Ji Hong, Bamaka, Doctor Anton Tetu, Bowen Bari, Digomashin Ha, Asa Jampe Dakamuri, Pipwabi Nobe, Luquin Chu Pau Jiang, Susui, Jedrigo, Songzan Sissima Pipi, Digomashingo, Pirine, Nanganagaga, Ubrine, Nibinia, Trenchin Duriga, Bambu, Songy Bima Pijangle, Damrayum, Jinya Jama, Pobia Tabare, Aku Puezi Lade, Liuba, Gomashin Tiku, Nanganagagani, Lekamu, Bobby, Shila, Nene, Lumien Lugaro, American Chisai, Nyama Yi Tongdatu, Doctor Tensweba. A tip for the Gomshima, Tujaragaro, Nanganyala, Naupare, Naraka, Liuma, Nedunthoha, Ubre Nepazetu, Pido, Tujanjene, Pukuri, Pipio, Aloha, Kulazamagama, Simine, Yaruta, Onigo, Ugre Pukuri, Pipare. ရခိုင်ဒေသမှာဖြစ်တဲ့ဖြစ်ပျက်ကိုနိုင်ငံတကာကအမြင်မကြည်တာတွေရှိနေတယ်အထူးသဖြင့်နိုင်ငံတကာမှာကုလသမဂ္ဂဖြစ်တော့ကုလသမဂ္ဂနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်တွေဥပဒေနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေကိုပါဝင်ပြီးတော့ကောင်းချင်ဖွဲ့ခြင်းဟာအရင်ကော်မရှင်တွေရဲ့ပို့ပြီးတော့ပြဿနာဖြေရှင်းရေးနဲ့နိုင်ငံတကာအပြာမှာပို့ပြီးတော့ကောင်းမယ်လို့ကျွန်တော်နာမယူဆပါတယ်ခင
ဒီကော်မရှင်ရဲ့လုပ်ငန်းအောင်မြင်နိုင်မယ်လို့ Human Rights Watch လူခွင့်ရေးဖွဲ့က Brett Adams ပြောပါတယ် No, it won't work. I mean, look, the real power in the country is the army, not the government. ဒီကော်မရှင်ကလုပ်ဖြစ်မှာမဟုတ်ပါဘူး။နိုင်ငံမှာတကယ်အာဏာရှိတာကစစ်တပ်ပါ။အစိုးရမဟုတ်ပါဘူး။ဒီကိစ္စမှာစစ်တပ်ကလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုမျိုးကို ခွင့်ပြုတဲ့အချိန်ကြမှာတကယ်လုပ်ဖြစ်မှာမဟုတ်အခုချိန်မျိုးမှာယုံကြည်စိတ်ချတဲ့စုံစမ်းရေးကော်မရှင်ဖြစ်မလာနိုင်ပါဘူး။ ဒေါ်စာစုကြည်အနေနဲ့ဒီကိစ္စအတွက်တခုခုကောင်းတာကိုလုပ်ပေးလိုက်တယ်လို့ထင်မြင်ထင်မယ်ဒါပေမဲ့တကယ်ကယုံကြည်စိတ်ချတဲ့စုံစမ်းမှုမျိုးကိုသူ့လိုချင်ရင်လုပ်ရမှာကကုလသမဂ္ဂကိုလွတ်လပ်လပ်သွားလာခွင့်ပေးပြီးတော့စုံစမ်းခွင့်နေပေးဖို့လုပ်ရမှာပါကော်မရှင်တင်းမှာမြန်မာနိုင်ငံရဲ့အခြေအနေကိုသဘောပေါက်လွယ်မဲ့ကုလသမဂ္ဂအတွေ့အကြုံရှိသူတွေဝါရင်ပညာရှင်တွေပါဝင်နေတဲ့
냐이마보비니셋데로저노미마레우냐키냐레두가퍼지봉요마당타원유게레포고서로미마나이간네빠뜻테우브리마로아투쩐쩐네포고핏도에우브리베간니슈롱간니찌메포고핏데나이간예아요니တခြားဖွဲ့စည်းရောင်းနေမှာပါပဲနဲ့ဆောင်ရွက်နိုင်မယ်လို့ကျွန်တော်မျှော်လင့်ရပါတယ်ခင်ဗျာဆရာအောင်တွန်းတက္ကသိုလ်ကျွန်တော်သိတော့ပေါ့သူကအတွေ့အကြုံရှိပြီးတော့အကဲဖြတ်လေ့လာသုံးသပ်မှုတွေမှာနိုင်ငံတကာအသိမီတဲ့ပညာရှင်တဦးဖြစ်တဲ့အတွက်သူလည်းပဲပညာကျောင်းကနေကြည့်ပြီးဆုံးဖြတ်ပါဝင်မဲ့ပုဂ္ဂိုလ်လို့ယူဆပါတယ်ဒီအဖွဲ့ကိုလွတ်လပ်တဲ့စုံစမ်းရေးကော်မရှင်လို့နာမည်တက်ထားပြီးမယ်နိုင်ငံတကာကတော့လွတ်လပ်တဲ့ကော်မရှင်အနေနဲ့မတက်မှန်နိုင်ဘူးလို့ Brett Adams ပြောပါတယ်
because there's no proof that it's going to be independent. ဘာကြောင့်လဲဆိုတော့ဒီဖွဲ့ကလွတ်လွတ်လပ်လပ်စုံစမ်းနိုင်မယ်လို့အာမမခံနိုင်တယ်လို့အစိုးရကထိန်းချုပ်ထားတဲ့အဖွဲ့ပါ။ကြိုက်တဲ့ချိန်မှာကြိုက်တဲ့နေရာကိုသူတို့သွားကြည့်နိုင်မယ်။သူတို့လိုချင်တဲ့အချက်လက်တွေအားလုံးကိုရနိုင်မယ်။ရဲနဲ့စစ်ဘက်ကလူတွေကအပြည့်အဝပူးပေါင်းမယ်ဆိုရင်တော့လွတ်လပ်တဲ့ကော်မရှင်လို့ကျွန်တော်တို့သတ်မှတ်ရမှာပါ။မကြသေးခင်ကမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်တွေကလည်းရခိုင်ပြည်နယ်တွင်လူခွင့်ရေးချိုးဖောက်မှုကျူးလွန်သူတွေကိုထိထိရောက်ရောက်ရေးယူနိုင်ဖို့အတွက်လွတ်လပ်စွာစုံစမ်းစစ်ဆေးခွင့်ပေးဖို့အတွက်မြန်မာအစိုးရကိုတိုက်တွန်းခဲ့တာပါ။ဒေါက်တင်မျိုးတက်တင်ပြတော်တာဖြစ်ပါရစေခင်ဗျာ။အဲ့ဒီလိုဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားကြတဲ့ရိုဟင်ဂျာဒုက္ခတွေပြဿနာတစ်နှစ်လောက်ရှိလာချိန်မှာအဲ့ဒီပြဿနာဘလို့ဆက်ပြီးတော့ကင်တွယ်ဖြစ်ရှင်းတည်စေလဲဆိုတဲ့ခေါင်းစဉ်နဲ့အမေရိကန်ပြည်ထောင်စု Washington DC က Heritage Foundation မှာမနေ့ကဆွေးနွေးပွဲကျင်းပခဲ့ပါတယ်။အဲ့ဒီမှာဘလို့အကြောင်းအရာတွေအဓိကထားပြီးတော့ပြောဆိုဖြစ်ပါတယ်လေလို့ဆွေးနွေးပွဲမှာပါဝင်ဆွေးနွေးခဲ့သူ1990ခုနှစ်ရွေးကောက်ပွဲအမတ်ဟောင်းတူလည်းဖြစ်ဒီမိုကရေစီနဲ့လူ့ခွင့်ရေးပါတီဥက္ကဋ္ဌလည်းဖြစ်ခဲ့တဲ့ဦးကျော်မင်းကိုကုညံဝဲအောင်ကဆက်တွေ့မိမြင်တဲ့အခါမှာသူကအခုလိုစပြီးတော့ပြောဆိုခဲ့ပါတယ်ရန်ကြားဒုက္ခတိပြဿနာပေါ်တာတစ်နှစ်ကျော်မှလာရှေ့ဘယ်လိုတော့မှလဲဆိုတဲ့ကောင်းစစ်အဲ့ဒီဒုက္ခတိပြဿနာဖြစ်ရှင်းတော့ဘူးလို့ပြောတယ်ဗျာနိုင်ငံတကာဝိုင်းဝန်းပြီးတော့လုပ်ပြဖို့လူတွေသူတို့အခွင့်အရေးတွေရဟောတော်လာစီစဉ်ပေးစစ်နေပေါ့အဲ့ဒါပဲကြောင်းပေးပြီးပြောခဲ့ရတာပါတချို့ကသူတို့နိုင်ငံသားတွေဖြစ်တယ်နိုင်ငံသားအခွင့်အရေးတွေရခဲ့တယ်အခုကြတော့သူတို့မှပြန်ပြီးတော့စီစဉ်မှုခံပြီးမှနိုင်ငံသားရှောက်ကွင်းရှိတယ်ဆိုတာမျိုးလုံးလေတော့အဲ့လိုဆိုတော့တို့နိုင်ငံသားဖြစ်နေဘောအလားလားဘောအလုံးစုံလမ်းမဖွင့်ဘူးအမျိုးသားစပွန်တင်ရှိတဲ့လူတွေကိုအဆမပြုတ်ဖို့လူတွေအကြောင်းပေါ့ဟုတ်ကဲ့ခင်ဗျာဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားတဲ့ရိုဟင်ဂျာတွေကိုဒီမြန်မာအစိုးရနေပြီးတော့ပြန်လဲလက်ခံမယ်လို့လည်းပြောထားတယ်ဟိုပြန်လဲလက်ခံမယ်အစီအစဉ်တွေလည်းလုပ်နေတာတွေ့ရတာပေါ့နော်ဒါပေမဲ့လက်တွေ့မှာဘာတွေလိုအပ်ချက်ရှိနေတယ်လို့မြင်ပါသလဲအဲ့လိုခေါ်တာကိုကျွန်တော်လည်းကျူးဆိုပါတယ်။ကောင်းပါတယ်ဗျာ။ဒါမဲ့ဒီကဒုက္ခစီဒီကလာခေါင်းထုတ်နေတယ်။ငါတို့တော့ပြတော့မရှိမလဲဆိုတာမျိုးပေါ့ဗျာ။နေရာရင်းရောက်မလားနိုင်ငံသားရမလားသူတို့ဆုံးရှုံးသွားတယ်။လေးငြေဒီပြန်ရမလားအဲ့ဒါမျိုးအစိုးရဘက်ကလည်းရှင်းလင်းလင်းမပြောသေးလို့သူတို့ကလာဖို့စိတ်မဝင်စားဘူးပေါ့ဗျာ။မြန်မာဆိုကူဇလေဝန်ကြီးကူတိုင်တော်ရတဲ့ဘင်္ဂလားဒေ့ရှ်ဒုက္ခသည်နဲ့ကျင်းထွက်ခဲ့တယ်။အဲ့ဒီမှာလေသူတို့ကခင်ဗျားတို့လောက်တာမပြေဆုံးပါဘူးလို့ပြောတယ်။အဲ့တော့အဲ့ဒီဒုက္ခသည်များနဲ့အဆုံးနဲ့အဲနည်းနည်းထောက်လောင်းပြီးတော့ဗျာ။အဲဆက်လက်ဆွေးနွေးနေနေတာရှိရင်ဘုလို့ကောင်းလို့လုပ်ချင်ပါတယ်။အခုမြန်မာနိုင်ငံနဲ့စွန့်ခွာထွက်ပြေးသွားတဲ့ရိုဟင်ဂျာတွေဟိုရင်ဆိုင်နေရတဲ့ဟိုဒုက္ခပြဿနာပြေလည်ဖို့အတွက်ကဘယ်လိုဖြေရှင်းရင်ရနိုင်မယ်လို့ဦးကျော်မင်းတွေးမိပါသလဲ။ဒါလည်းခက်တယ်မခွန်ပါ။အစိုးရကဒီစတဲ့ဆလာစာချုပ်လောက်ထားတယ်။ agreement လောက်ထားတယ်ပေါ့ကွာ။ UNHCR ရော UNDP တို့နဲ့ MOU လို့ဟိုလက်မှတ်ထိုးထားတယ်။အဲ့ဒီအစီအစဉ်အတန်းပြည့်တော့ကောင်းတာပေါ့ကွာ။ဟုတ်ကဲ့အဲ့ဒီပဲကဒုက္ခစီတွေပါပြောလဲဆိုတာကိုလည်းစဉ်းစားပြီးဖြေရှင်းချက်ရှာမယ်ထင်တယ်။ကျွန်တော်တို့ကြားသလောက်တော့သူတို့ကလုံခြုံမှုလိုတဲ့အဲ့ဒီနိုင်ငံသားပြုခွင့်ရပုံစံမျိုးရလေရှုံးအောင်ဆိုတာကိုသူတို့ကသိသဘောမတူဘူးကြားတယ်။ဆုံးရှုံးတဲ့ဥစ္စာပစ္စည်းများပြန်လိုချင်တယ်အဲ့လိုဖြေရှင်းမယ်ထင်တာပဲ။ဆိုတော့ဒီအခုမြန်မာအစိုးရကနေဖွဲ့လိုက်တဲ့ဖိလစ်ပိုင်ဒုနိုင်ငံရေးဝန်ကြီးဦးဆောင်တဲ့လွတ်လပ်တဲ့စုံစမ်းရေးကော်မရှင်ဖွဲ့စည်းလိုက်တဲ့အပေါ်မှာပေါ့ဆရာဘလူမျှော်လင့်ချက်ထားလဲဒီအဖြစ်အပျက်တွေကိုဘယ်လောက်ထိဟိုလွတ်လွတ်လပ်နဲ့စုံစမ်းဖော်ထုတ်နိုင်မယ်လို့မျှော်လင့်ပါမလဲဘယ်လိုပဲဆိုဆိုကြာကော်မရှင်တခုဖွဲ့ပြီးတော့ဒီလူတယောက်ပြန်လီနေရခြားတဲ့ရေလုံနိုင်ရင်ကောင်းပါတယ်ကျွန်တော်တို့အကျိုးဆိုပါတယ်ဟုတ်လားရန်ကုန်ပြည်ကောင်းအောင်တော့ဒီလုံနိုင်မလားစောပြီးရင်ပေါ့ဒါဒီစုံစမ်းရေးကော်မရှင်ကအကြံပေးညွန်ပေါ်ပြောတကယ်လက်တွဲလုပ်နိုင်မှာဆိုရပဲအဲ့တော့ကျွန်တော်ကဆိုရဖို့ပဲအကူရယ်ကျွန်တော်ကလည်းဒီလိုဆိုတော့တိုက်တူးဖြစ်တယ်ဒါကတော့ကိုညံဝဲအောင်ဆက်တွေ့စုံစမ်းပြီးတော့တင်ပြသွားတာဖြစ်ပါတယ်နိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့စွဲချက်တင်စစ်ဆေးခံရတဲ့ရိုက်တာသတင်းတောက်နှစ်ယောက်ထဲကကုချော်ဆိုးကသူ့ရဲ့လက်ကင်ဖုန်းထဲမှာရဲကတွေ့တယ်ဆိုတဲ့အချက်လက်တွေကဘလူးလုတ်ရောက်နေတယ်လဲဆိုတာသူမသိဘူးလို့တရားရုံးမှာတနင်္လာနေ့ကထွက်ဆိုခဲ့ပါတယ်။အဲ့ဒီအချက်လက်တွေကလည်းအများပြည်သူသိရှိပြီးသားကိစ္စတွေဖြစ်တယ်လို့ပြောပါတယ်။
နောက်ထပ်တရားစွဲခံထားရတဲ့သတင်းတော့ကိုဝါလုံးကတော့သူတို့ရဲ့အမှုကတရားစွဲသူတွေဘက်ကနေပြီးတော့နိုင်ငံရေးအရာမျက်ထုံမှာစိုးရိမ်နေလို့ရုံးထုတ်စင်မှာပြောဆိုခဲ့ပါတယ်ဒီအမှုကနေဘယ်လိုများနိုင်ငံရေးမျက်ထုံနိုင်ပါတယ်မဆုပြန်မောင်ကတင်ဆက်ပြီးတော့တင်ပြပေးပါလိမ့်မယ်ခင်ဗျာ ပြည်ကနေဒီဇင်ဘာလရောင်းကဖမ်းဆီးခံရတဲ့ရိုက်တာသတင်းတော့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုနိုင်ငံတော်လျှို့ဝှက်ချက်ဥပဒေနဲ့ဇူလိုင်လ3ရက်နေ့တနင်္လာနေ့ကဆက်လက်စစ်ဆေးကြားနာခဲ့ပါတယ်။အပြန်အလှန်စစ်ဆေးမေးမြန်းမှုအတွင်းတရားလိုရှိနေဦးကျော်မင်းအောင်ကသတင်းတော့ကိုကျော်စိုးဦးရဲ့လက်ကမ်းဖုန်းထဲမှာတွေ့တဲ့ဆိုတဲ့လျှို့ဝှက်အချက်လက်တွေကိုထောက်ပြီးတော့ကိုက
ဆွဲပါတယ်သတင်းထောက်ကိုကျော်စိုးဦးကတော့အဲ့ဒီအချက်အလက်တွေသူ့ဖုန်းထဲဘယ်လိုရောက်နေတယ်လဲဆိုတာသူမသိဘူးလို့တုံ့ပြန်ခဲ့တဲ့အကြောင်းရိုက်တာစတင်ထဲမှာဖော်ပြထားပါတယ်သူတို့ကိုရဲကဖမ်းဆီးစစ်ဆေးထားတဲ့အတွင်းလက်ကင်ဖုန်းတွေကိုရဲကတင်းစီထားတာဖြစ်တယ်လို့သတင်းထောက်တွေရဲ့ရှင်းလင်းကလည်းပြောပါတယ်သူတို့ကိုဆွဲချက်မတင်ခင်ကနဦးကျမ်းမာမှုတွေအတွင်းရဲတပ်ဖွဲ့ဘက်
ဒါပေမဲ့သတင်းတော့တွေရဲ့ဖုန်းထဲမှာစစ်ဆေးတွေ့ရှိတယ်ဆိုတဲ့အကြောင်းအချက်23တုံးချက်ထဲကတချို့အချက်တွေကပြည်သူကိုတရားဝင်ထုတ်ပြန်ထားတဲ့အချက်လက်တွေပါတယ်လို့လုံခြုံရေးအစင်သတ်မှတ်ထားတဲ့အချက်တွေလည်းပါဝင်ပါတယ်။တချို့အချက်တွေကြတော့လေအစိုးရဘက်ကသတင်းမီဒီယာကောင်စီကိုတရားဝင်ပေးပို့ထားပြီးသားစာရေးဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီစာရေးမှာလျှို့ဝဲဆိုတဲ့စာသားပါရာကြောင့်နိုင်
ကျောင်းမောင်းလိုက်ပို့ခဲ့သူ Riders သတင်းဌာနရဲ့ရမောင်းကိုမျိုးတန်ထွန်းကိုသတင်းတောက်တွေရဲ့ရှင်းနေကတက်တည်ဖြစ်နေခေါ်ယူခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်ထူးတက်ချက်နိုင်လင်းရဲ့ချင်းစုံမှုနဲ့ရန်ကုန်မျိုးစုံကစားတောက်ဆိုင်ကိုသတင်းတောက်ကိုဝလုံးနဲ့ကိုကျော်ဆိုးဦးတို့သွားစဉ်ကသူတို့လက်ထက်မှာလက်ကင်ဖုန်းတွေကလွဲလို့ဘာမှပါမသွားကြဘူးလို့ကိုမျိုးတန်ထွန်းကတရားရုံးမှာထွက်ဆိုခဲ့ပါတယ်။ အဲ့ဒီ2019ဒီဇင်ဘာလ12ရက်နေ့ညမှာပဲထူးတက်ချက်နိုင်လင်းတဲ့နောက်ရဲတယောက်ကသူတို့ကိုစာရွက်ခောက်တွေပေးပြီးမကြခင်မှာသူတို့အဖမ်းခံခဲ့ရတာလို့သတင်းထုတ်တွေကပြောထားပါတယ်။ဒုတက်ချက်နိုင်လင်းကတော့သတင်းထုတ်တွေကိုသူပါစာရွက်စာတမ်းမှမပေးပါဘူးလို့ညှင်းဆန်ထားပါတယ်။သတင်းထုတ်ကိုကလုံးကတော့သူတို့ရဲ့အမှုကိုအစိုးရတရားလူတွေဘက်ကနိုင်ငံရေးအရအမျက်ထုတ်မှာကိုစိုးရိမ်တယ်လို့သတင်းလ
ဒီကျွန်တော်တို့အမှုကြာရှည်သွားစစ်ဆေးနေလက်ရှိအခြေအနေတွေပေါ်မှာဟိုသက်ဆိုင်ရာတရားစွဲတဲ့သူတွေအနေနဲ့နိုင်ငံရေးအမြတ်မထုတ်ဖို့ကျွန်တော်ဒါဆိုရင်မှုရှိနေပါကိုပါလုံးကနိုင်ငံရေးအမြတ်ထုတ်မှာဆိုရင်လည်းလို့ပြောခဲ့တာပါကိုဆိုလိုတာပါလေ သူတို့အမှုကနေဘယ်လိုအမျက်ထောက်နိုင်ရစီတလဲဆိုတာကိုဒီအမှုကိုအမျက်မပြတ်ဆန်းကြည့်နေတဲ့မြန်မာသတင်းတမကဥက္ကဋ္ဌဦးမောင်မြင့်ကိုမေးကြည့်ပါရယ်ဆိုက်တာသတင်းတော့နှစ်ယောက်ကိုဖမ်းနေကြတာပဲဖမ်းလိုက်ကြတဲ့ကတိကံပြောမယ်ဆိုရင်တော့ဒီနိုင်ငံရေးအရအစိုးရဘက်ကနေနင့်တာပြီးသားအဲသို့တော့နိုင်ငံရေးအမျက်ထောက်နိုင်တဲ့အနေသားကတော့ကျွန်တော်မြင်တော့ကတော့တခုပဲရှိသေးတယ်ဒါပါလဲဆ
lao tham he. Thru se te ma hala di lu re nong chin lao bi nga ro se nao se ma be ro lao phu. So re tabo myo ne hala ma tia thru phan si bi bi nao song ja ro ma hala di tia yong tin bi ro di mu tia ma swe ro ba ne lut pe lai ma so tabo myo da ro phit nai ne. So a de lo lou lai ma so lu shin no di aso ya ba ka ni tia u bi ri ya ma ne ke si yin lai ba re so re tabo myo gung yu lo ya le a mat yu lo ya le. သို့တော်လည်းပဲတကယ်တော့နင်နာရောတော့ဒီတရင်နောက်နှစ်ယောက်ရဲ့နောက်ပြီးတော့နိုင်ငံရဲ့ဂုဏ်သိက္ခာရဲ့ဒါတော့တကယ်တော့နင်နာပါတယ်ဆိုတော့ချုပ်ပြီးတော့ပြန်တွေ့ကြည့်မယ်ဆိုလို့ရှင်တော့နိုင်ငံရေးအမြတ်ကတော့ရှုံးနာကပို့ပါတယ်အမြတ်ဖို့ကတော့သိမရှိပါဘူး ဒီနေ့လာနေကရုံးချိန်မှာလဲရန်ကုန်ကနိုင်ငံသားတန်တမန်တွေတရားခွင်မှာလာရောက်လေ့လာခဲ့ကြပါတယ်။တရင်တောက်တွေနဲ့တရင်တောက်တွေရဲ့မိသားစုတွေကိုထောက်ခံအားပေးတဲ့အနေနဲ့ရောမြန်မာနိုင်ငံကတရင်လွတ်လပ်ခွင့်နဲ့တရင်ပညာဟာပြတ်မှုမဟုတ်ဘူးဆိုတာကိုပြသရပ်တည်လို့တဲ့အတွက်ပါ
เดนมาร์กตันยงก็ที่มุกุสับปีรอสังจีตัวเมลูเหงานในโรงงานเดินทบยามาเร่กัวลงในกุจอสูรุนิยาลงกุปยันลบเบโบเดินทางด้วยกุเจต้าเฟก้าท่องเจ้าเสียนพันซีเกเรสุเรเปียวสมุริเอโบสงสารสิเซโบด้วยเดนมาร์กตันยงก็จะใช้มาตั้งส่วนในเดลูสุยาเวนจีรีตาวินชิดรีเนตุยส่งได้มาตั้งส่วนในเดลูเดนมาร์กตันยงเย่ทบยันเจเทมาพบยาทาวาเรเช่ มาสูงยามมากเนี่ยคุณรอดีตาด้วยแต่เรื่องตัวกูสบายไหมลงเงินลีนี่ตรงอ่ะเปลี่ยนตั้งยิ่งเปลี่ยนส่งตัวกันเลยมลิเชียคิดเรื่องลีนี่ปัตตาบีโร่ไปรูปชีบีโร่เปลี่ยนตัวกันยาเดลสุราคุเรตีพิชามียาดีเวทพี่นี่วะเลยลีนเปลี่ยนส่งมุนเนสัยเนี่ยส่งงานสิสิมุริกูมลิเชียอุสองเนี่ยพ่อเวนสกูบาลุลัดเดส่งงานสิสิยี่พ่อกาลุสองนี่รับชีบีโร่อะไรพ่อกาพิสูตาร์เอสิยิงขันจาร์จางกูมันนี่ตรงอ่ะเวทุบยังเก็บบาร์เลยดีจังกู
ဒီအခုညမှာအစိုးရအနေဖွဲ့လိုက်တဲ့ဖိလစ်ပိုင်ကိုတင်ဆောင်ပြီးတော့မလေးရှားနိုင်ငံကွာလာလမ်ပူမြို့တော်ကနေတရုတ်နိုင်ငံမြို့တော်ပေကျင်းကိုပြန်တန်းလာခဲ့တဲ့မလေးရှားလေကြောင်း MH370 Boeing 777လေယာဉ်ဘယ်လိုပျောက်ဆုံးခဲ့ရသလဲဆိုတာနဲ့ပတ်သက်လို့အချိန်လေးနှစ်ကျော်ကြာလာခဲ့ပြီမယ်လေအခုထိအပြေမထွက်နိုင်ပဲဖြစ်နေပါတယ်လေယာဉ်ပျောက်ဆုံးမှုစုံစမ်းစစ်ဆေးတာနဲ့ပတ်သက်ပြီးတော့စာမျက်နှာထောက်900ရှိတဲ့စီရင်ခံစာကိုထုတ်ပြန်ခဲ့ပြီးသတင်းစာရှင်းလင်းပွဲတစ်ခုကိုလည်းမလေးရှားနိုင်ငံကွာလာလမ်ပူမြို့တော်မှာမနေ့ကကျင်းပခဲ့ပါတယ်လေယာဉ်ဘာကြောင့်ပျ
Uga, Dilin, or Mounting, get the last three at Chego, Tonoro, a team of Punimau. Uke Sama, a child of Wesi to Kuga, the Yamu and Nine, but then need the last three at Chegule, Tonoro, Beef, Talu, Mapina, and Divau. Lay Murego, the Zagani, Pit, Don Chavido, Uga, Lingo, Tencho Kelly, the last three at Taniaga, Shinny did it, so Mele, Pepe Zigama, Lingo, Pian Peace for the Lule, Piosura Machidlu. We belong at the Zagani good Pian River, Sure, Pian Ping with Tonsura Mu. Tamamho, Pane, Lele, Lomas, Red Tonsu Murile, Machiba Pini, Lelu, Sobari. Tekelo laying PSC, Pine Sarigo, Sharp with Pushi Gamas, or no, Pajan Gulu Pia, the Surago, Sonsas, Riga, Porto Nali Melule, Sonsai Pue Gonzon, Kuksu Chunga, Yobari. The lack of evidence includes the information. Lee in Janamu Sayadrin, Chaledigo, Madame Tinare, Lee Mu Kanega, Madame in Set, Madame Hansari, Bawin, Lee in Emma City, Cha, Madame Ting, Griarigo, Sha Dreamers, or no. Any other Modia down Mango, Bajau, Lee in Janangia, the Les Surago, Tian Nimalime. A good Edilo, Teddy Tautari, Matuya Debau. Lee Moma Lipa, Togajare, Kidine, Lee in Winani and Mitazurigaro, Nerunga Topiane, Sonsa Semu, Sin Kanago, Sapia Delu, Sujabare. A PMC, Megum Yam Yazwane, Sonsa Semu, Jama, Quahamuri, Shinni Delu, Sobare. Malaysia, Australia, Ne, Tilning and Epuba Mido, India, the Modia, Alpine Champion, the White. မိုင်း90ကျော်ရှာဖွေမှုပြုလုပ်ခဲ့တာတွေကိုနှစ်ထောင်စကွန်တစ်ခုဇန်နဝါရီလတုန်းကရပ်ဆိုင်ခဲ့ပါတယ်။တီရှာဖွေမှုကအမေရိကန်ဒေါ်လာတန်100ကျော်ကုန်ကျခဲ့ပါတယ်။ရရှိတဲ့အဆုံးသတ်ပြောဆိုတာကတော့လင်းပြကြတဲ့နေရာကအိန္ဒိယသမုဒ္ဒရာရဲ့မြောက်ဘက်ဆုံးမှာဖြစ်နိုင်တယ်လို့ဆိုပါတယ်။လင်းမော်မာလိုက်ပါတွားခဲ့ကြတဲ့ခီးတွေရဲ့မိသားစုဝင်တွေကPR တွေဝိုင်းပေးကြတာကြောင့်အမေရ
ဒီလိုမျိုးဖြစ်ပါတယ်ဒီအခုညမှာအစိုးရအနေဖွဲ့လိုက်တဲ့ဖိလစ်ပိုင်ကလေးရုံမှာထွက်ဆိုခဲ့ပါတယ်ဒီအခုတော့တရားမျှတမှုကတော့ပျောက်ဆုံးနေတဲ့ ဘလက်ဘောက်ဆိုခေါ်တဲ့လေယာဉ်ပြန်တမ်းမှုမှတ်တမ်းတင်စက်တွေကိုပဲဖြစ်ဖြစ်ရှာဖွေနိုင်တယ်ဆိုရင်အဖို့ခပေးမယ်ဆိုတာပါပဲ။အိုရှန်အင်ဖင်နတီကုမ္ပဏီဘက်ကလည်းရှာဖွေတယ်ဆိုလို့ရှိရင်ဒေါ်လာ1,900ပတ်လေကိုအချိန်3လကြာရှာဖွေမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်ပိုင်းပြီးခဲ့တဲ့မေလာတုန်းကပဲအိုရှန်အင်ဖင်နတီကုမ္ပဏီကသူရဲ့ရှာဖွေမှုကို လက်လျှော့ပြီးလို့ကြေညာခဲ့ပါတယ်။ကိုကျော်အောင်လင်းပြောပြသွားတာဖြစ်ပါတယ်။VOA American တန်ကအင်္ဂါနေ့မနေ့ဖြန်အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေပါတယ်။ကျွန်တော်တို့ VOA ကိုဝေဖန်အကြံပြုစာရေးသားပေးပို့လို့ရတဲ့ဆိုရင်ကျွန်တော်တို့ရဲ့အီးမေးလ်လိပ်စာက burmese@voanews.com ကိုဆက်သွင်းနိုင်ပါတယ်ခင်ဗျာ။ VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို၅ချိန်ထုတ်လွှင့်ပေးနေပါတယ်။
မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့7နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို7 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့တိုင်းဒို19 25 32နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါခန်းယူနားဆင်နိုင်ပါတယ်။ဒီည9နာရီအစီအစဉ်ပြပချင်းည10နာရီမှာတိုင်းဒိုမီတာ25 32နဲ့လိုင်းလက်မီတာ190ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာနံရှင်ပါခင်ဗျာအခုနားဆင်နေကြရတော့ VOA မြန်မာပိုင်းရဲ့အင်ဂါနီမိနစ်ပတ်ထုတ်လွှင့်ချက်တွေပဲဖြစ်ပါတယ်လိုင်းဒိုမီတာ24 40 51တို့အပြင်လိုင်းလက်မီတာ190 kHz 1509ကပါတိုးချက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်အခုဒုတိယပိုင်းမှာနားဆင်ကြရမှာတွေကတော့ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံအကြောင်းကောက်နှုတ်တင်ပြပေးမှာဖြစ်တယ်လို့မနေ့ကအင်္ဂလိပ်စာသင်ခန်းစာကိုလည်းနားဆင်ရမှာပါအပတ်စဉ်အစီအစဉ်လေးတင်ဆက်တဲ့အခါမှာဆိုရင်တော့ဟောပြရအမြဲတစေလို့ပဲကောလာလေးလွတ်လွတ်ပြီးတော့ပါဒီကစားကြတာများတယ်ဒီလည်းတော့ရဲ့အခြေခံသဘောတရားပါလို့ဆိုတော့သူကတော့စီးပွားရေးကဏ္ဍကိုတင်ဆက်တဲ့အခါမှာအပြည့်စုံနားဆင်ရပါမယ်။ဒါအပြင်တုဒ္ဒဆုံးလင်အမေရိကန်တခွင့်စီစီကိုလည်းထုတ်လွှင့်ပေးဦးမှာပါ။အခုအရင်ဆုံးတော့ကမ္ဘာမီဒီယာတွေကမြန်မာနိုင်ငံအကြောင်းကောက်နှုတ်ချက်ကိုတင်ပြပေးပါမယ်ခင်ဗျာ။ကြောက်ဖြူစီမံကိန်းအတွက်အချက်ပြမီးစိမ်းဆိုတဲ့ခေါင်းစဉ်နဲ့လာရီဂျကင်ရေးသားထားတဲ့ဆောင်းပါးကိုဘန်ကောက်ပို့သတင်းစာရဲ့စီးပွားရေးကဏ္ဍမှာဖော်ပြထားပါတယ်။တရုတ်နိုင်ငံရဲ့အထောက်ပံ့နဲ့တည်ဆောက်မဲ့ကြောက်ဖြူရေနဲ့စိတ်ကန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းဟာပါကစ္စတန်နဲ့တိရီလင်ကနိုင်ငံတွေမှာကြုံတွေ့ခဲ့ရတဲ့အဖြစ်မျိုးမရောက်ပါဘူးလို့မြန်မာနိုင်ငံကယုံကြည်တဲ့အကြောင်းအဆချပြီးတော့ဆောင်းပါးကိုရေးသားထားပါတယ်။၃နှစ်ကျော်ရပ်တန့်နေခဲ့တဲ့ကြောက်ဖြူမဟာစီမံကိန်းကြီးအတွက်လမ်းစာရှာဖွေဖို့ညှိနှိုင်းဆွေးနွေးမှုအစ်စ်တွေလှုပ်ဆောင်နေပြီဖြစ်ကြောင်းဘန်ဒါရေးဒုတိယဝန်ကြီးကပြောဆိုပါတယ်။ရခိုင်ပြည်နယ်အတွင်းပြုလုပ်မဲ့အဲ့ဒီအကျိုးတူစီမံကိန်းကြီးကိုတရုတ်ရင်းနှီးမြှုပ်နှံမှုကုမ္ပဏီကြီးဖြစ်တဲ့ CITIC နဲ့ပြုလုပ်ဖို့အတွက်အရင်သမ္မတဦးသိန်းစင်ရဲ့လက်ထက်2015ခုနှစ်အတွင်းသဘောတူညီကြတာဖြစ်ပါတယ်။ဒါပေမဲ့နောက်တစ်နှစ်ကြာမှာတက်လာတဲ့အယက်သားအစိုးရကမြန်မာနိုင်ငံအတွက်ဒုရည်ကြီးမားတဲ့အကျွေးနွန်နှစ်မှာကိုစိုးရိမ်နေကြောင်းပြောဆိုမှုတွေထွက်ပေါ်လာပါတယ်။သဘောတူညီချက်မှာပါတဲ့ contract ကာလအတိုင်းတာရဆိုရင်မြန်မာနိုင်ငံအတွက်နစ်နာမှုဖြစ်စေနိုင်တာကြောင့်လက်ခံဖို့မဖြစ်နိုင်တဲ့အကြောင်းစီမံကိန်းညှိနှိုင်းရေးအကြီးအကဲဖြစ်တဲ့စီးပွားရေးဝန်ကြီးဦးတက်မြင့်ကပြောဆိုခဲ့သလိုမြန်မာအစိုးရရဲ့စီးပွားရေးအကြံပေးရှောင်းတန်ကလည်းသဘောတူညီချက်ပါအချက်တွေကအစီအောင်မတည့်တာတွေရှိနေတယ်ဆိုပြီးတော့ပြောဆိုခဲ့ပါတယ်။မူလကညှိနှိုင်းသဘောတူညီထားပြီးဖြစ်တဲ့အဲ့ဒီစီမံကိန်းအတွက်ချင်းငါထဲဝင်ရမယ့်အရင်းနှီးပမာဏကလည်းအဆမတန်ကြီးမားလို့နေပြီးပါကစ္စတန်နဲ့တီးလင်ကနိုင်ငံတွေမှာလုပ်ခဲ့တဲ့မဟာစိတ်ကန်းစီမံကိန်းကြီးတွေလို့အဖြစ်မျိုးကြုံရနိုင်တယ်လို့သူကပြောပါတယ်။တီးလင်ကအစိုးရဟာဆိုရင်အကျွေးပြန်မဆတ်နိုင်တာကြောင့်တရုတ်နိုင်ငံကို69နှစ်မြေငှားရမ်းခွင့်ခွင့်ပြုလိုက်ရပါတယ်။အခုတော့ကြော့ဖြူစိတ်ကန်းနဲ့အထူးစီးပွားရေးဆောင်စီမံကိန်းမှာမြန်မာနိုင်ငံအနေနဲ့အကျွေးထောင်ချောက်ထဲကိုမကြောက်ရောက်နိုင်စေဖို့အတွက်နိုင်ငံခြားမှာသဘောတူညီမှုတွေရရှိထားပါပြီလို့ဒုတိယဝန်ကြီးဝင်းစတန်ဆက်အောင်ကပြောဆိုပါတယ်။ဆွေးနွေးမှုအသေးစိတ်ကိုတော့လျှို့ဝှက်ထားပေမဲ့အရင်ကစီမံကိန်းအတွက်အမေရိကန်ဒေါ်လာတန်ပေါင်း 9,000 ကျော်ရင်းနှီးမြှုပ်နှံမှုတတ်မှတ်ထားတဲ့နေရာမှာတန်း 1,000 အောက်ချော့ချဖို့အတွက်သဘောတူညီခဲ့ကြတယ်လို့ထိပ်တန်းအစိုးရအရာရှိတွေရဲ့ပြောကြားချက်ကိုကိုးကားပြီးတော့ရေးသားထားပါတယ်။ရင်ကသဘောတူညီချက်မှာမြန်မာဘက်က15ရာခိုင်နှုန်းသာရှေ့ရပိုင်ဆိုင်ခွင့်ပြုထားပေမဲ့အခုတော့30ရာခိုင်နှုန်းအထိပိုင်ဆိုင်ခွင့်ပြုလိုက်ပြီးတရုတ်ဘက်ကနေငွေတွေချင်းငါယူဖို့အတွက်ဖိအားပေးခံရဖို့မရှိတော့တဲ့အနေအထားမျိုးရှိနေပြီဖြစ်တဲ့အကြောင်းစသဖြင့်ရေးသားထားပါလေ။ဆက်လက်ပြီးတော့တင်ပြချင်တာကတော့အတက်ငင်နေတဲ့မြန်မာမီဒီယာလောကဟာကြီးမားတဲ့စင်ခေါ်မှုအစ်စ်တွေနဲ့ကြုံတွေ့နေရတယ်ဆိုပြီးတော့မြန်မာတိုင်းမှာဆောင်းပါးရှင်အောင်ရှင်ရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဥဆောင်တဲ့အစိုးရဟာသတင်းမီဒီယာတွေရဲ့ခန့်ကန်တာကိုနားလည်မှုမရှိသလိုသတင်းလွတ်လပ်ခွင့်အပေါ်မှာလည်းအကာအကွယ်ပေးရမယ်ဆိုတဲ့အချက်ကိုလည်းအစိုးရရဲ့ဦးစားပေးလွတ်ဆောင်ရမယ်ကိစ္စတွေထဲမှာမပါဝင်ဘူးဆိုတာကိုအများကပိုးပို့ပြီးတော့သဘောပေါက်လာကြပြီဖြစ်တယ်လို့យေတာထားပါတယ်။သတင်းလွတ်လပ်ခွင့်ဟာရတားအစိုးရလက်ထက်မှာတိုးတက်လာလိမ့်မယ်လို့မျှော်လင့်ခဲ့ကြပေမဲ့ပိုးပြီးတော့ကျဆင်းသွားခဲ့ပါတယ်။ဒေါ်ဆန်းစုကြည်ဟာသတင်းမီဒီယာတွေအပေါ်မှာအလေးဂရုပြုတာမျိုးမရှိပါဘူး။
ตุ้มมามายิชิเนงไงမြန်မာကျက်တွေရှိတယ်လို့ကြိုးပမ်းအားထုတ်နေတယ်ဆိုပေမဲ့ဘာကြောင့်သတင်းမီဒီယာလောကအခြေပြက်နေတယ်ဆိုတာကိုတွမရဲ့အစိုးရကသိရှိနားလည်ခြင်းမရှိတယ်လို့ဒီကိစ္စဟာသူတို့နဲ့ဆိုင်တယ်လို့ယူဆပုံနဲ့မရဘူးလို့မြန်မာသတင်းမီဒီယာတင်နှံကြောင်းရဲ့သတင်းပို့ချရေးဆိုင်ရာညွှန်ကြားရေးမှုဦးစေဝင်းရဲ့ပြောဆိုချက်ကိုကိုကာရေးသားထားပါတယ်ပြည်စုံကိုမြန်မာတိုင်းမှာဖတ်ရ
မတ်မိုင်းမှာအကြီးမားဆုံးနိုင်ငံရေးကြောင်းလက်မှုဖြစ်ပေါ်စေခဲ့ရှစ်လေးလုံးဒီမိုကရေစီအရေးအတွက်ဘုံဘောခဲ့တာအခုဆိုရင်နှစ်300ရှိလာပါပြီရှစ်လေးလုံးယူရိုပုံအတွင်းနဲ့အဲ့ဒီရဲ့နောက်ဆက်တွဲကာလတွေမှာတိုင်းပြည်ရဲ့ဒီမိုကရေစီအရေးအတွက်အသက်ပေးလူသွားကြသူတွေရဲ့မျှော်မှန်းချက်တွေဘယ်လောက်အထိအကောင့်ထဲပေါ်နိုင်ပါပြီလဲဒီပေါ်မှာသောရရှင်တွေရဲ့အမြင်တော်ဓာတ်တွေကိုအခု
ဖြစ်ကြိုတင်ပေးပို့ထားလို့ရတယ်လို့ VOA ရဲ့ Facebook စာမျက်နှာ VOA Burmese News မှာလည်းမှတ်ချက်ရေးဆွေးနွေးနိုင်ပါတယ် VOA ဖုန်းနံပါတ်က 1-2-3-2-9-9-9-4 email လေးစာက burmese@voanews.com ဖြစ်ပါတယ် ပါဝင်ဆွေးနွေးကြဖို့သောတာရှင်တွေအားလုံးကိုဖိတ်ခေါ်ပါတယ်ညာ ငါညာတဲ့အလီလိုင်းစီစဉ်မှာပါဝင်ဆွေးနွေးလူသူတွေဒီကနေ့ည9:00နာရီမှတိုင်ခင်VOA ကိုဆက်သွယ်ကြဖို့ထပ်မံပြီးတော့တိုက်တွန်းအပ်ပါရစေခင်ဗျာအခုတော့မနက်ခင်းအင်္ဂလိပ်စာသင်ခန်းစာကိုလေ့လာဖို့အချိန်ရောက်ပါပြီအမေရိကန်အီဒီယန်သုံးအင်္ဂလိပ်စာသင်ခန်းစာတွေကိုဒေါ်လာလတ်တန်းကအစီအစဉ်တင်ဆက်ပေးနေတာဖြစ်ပါတယ် In cahoots with. So, Salumbanga, I N N, Dwima, Achema, C A H O O T S, Kahootska, Diniama, Pintizaga, Kayutgani, Sintelara Pipari, Pintelo, Kayutgaro, Ingeglilu, Lunga, Divi Yavari, I N Inga, Achema, Suro, Ingeglidema, Boshi. တဲ့အင်းနဲ့နေကြတယ်ဆိုတော့ရင်းနေကြတယ်သဘောထားချင်းတူကြတယ်အတွင်းတည်ဖြစ်ကြတဲ့သဘောဖြစ်တဲ့အတွက်ကြောင့်မို့လို့လေဒီ idiom အဓိပ္ပာယ်ကတော့ကျမတို့မြန်မာမှာတကြိတ်တည်းကြံကြံရဲကြံရပါတယောက်နဲ့တယောက်တူတူတိတ်တိတ်ပူပေါင်းကြံစီတာမှာပါဝင်တာကိုဆိုလိုတာဖြစ်ပါတယ်ဒီသုံးချက်ပတ်သက်လို့ဂျော့ဂျ်ကိုပြီးတဲ့ဥပမာကိုနားဆင်ကြကြရအောင် The police and the drug dealers here work in cahoots And they make a lot of money out of the drug trade. Dimaro yene muyese pauka duduha, deje te tenyanebe, muyese yangwe pauka mugani, trodri, muiri miaji, winili, ludibi yabari, umago, nautical nasi jijayao. The police and the drug dealers here work in cahoots, and they make a lot of money out of the drug trade. The JT, the Nyane, Suin, idiom atonia, belu biomle. In cahoots with. So biolu yavare. Eragaro, dinim netwe, timpiagere, idiom atome pipari. Tavaro, Kanaki English are dingaza, sisimu nasin gearaba, guru, a passing canary, tinset of bamboo, siwai canagu nasi yavame, Yama changwine, American dolan. လဲလဲနှုံးဟာစူရိုင်လောက်ကဝင်မှာအမြင့်ဆုံးဆင့်ကိုရောက်သွားခဲ့တာကြောင့်မြန်မာစီးပွားရေးကိုအနိကဆောင်းကြည့်သူတွေကြားစိုးရင်စရာဖြစ်လာခဲ့ပါတယ်။တခြားနိုင်ငံအနေနဲ့မတူဘဲငွေလဲနှုံးအတက်ကျကျန်းလာတဲ့အခြေအနေမျိုးမှာအစိုးရရဲ့ဂျာဝင်ဆောင်ရွက်ဖို့လိုအပ်တဲ့အကြောင်းဘန်လုံငန်းရှင်တချို့ကထောက်ပြကြပါတယ်။ဒေါ်လာငွေလဲနှုံးအခြေအနေအကြောင်းအရင်ဗဟုပန်ဒုတိယဥက္ကဋ္ဌဦးတန်
လက်ရှိဖြစ်ပေါ်နေတဲ့ကမ္ဘာစစ်ပွားရေးအခြေအနေအရဒေါ်လာငွေလဲနှုန်းမျက်နှာဟာမြန်မာတနိုင်ငံထဲတော့မဟုတ်ပါဘူး။ဒါပေမဲ့မြန်မာနိုင်ငံမှာအခုလိုငွေလဲနှုန်းတက်တာဟာဈေးကစားတဲ့သူတွေကြောင့်ဖြစ်နိုင်တယ်လို့ရခင်ဗဟုပန်ဒုတိယဥက္ကဋ္ဌဟာဦးတန်းလွင်ကတုံ့တက်ပါတယ်။ဆက်နေရောလက်တက်တော့ဖြစ်တာပဲ။ဒါပေမဲ့ဟိုသူတို့တက်တာတဲ့ဒီမှာပိုတက်တယ်ဆိုတဲ့အဓိပ
supply and demand မှာဟုတ်မလား supply and demand ဆိုတာမြန်မာပြည်ကလည်းအရင်နဲ့ပုံကောင်ကနည်းနည်းဟိုတိတ်
ตัวนี้เราเริ่มพิจารณาแล้วนะเราอยากไปบ่ได้อดีตก็อยากไปไปมาแล้วคุณอาจจะได้ทัวริสต์กันมาหลายอย่างแล้วแต่ที่ทัวริสต์กันอย่างนี้เลยเยอะอาชีพอะไรจะไปบ่เนาะเอฟดีไอก็เราเหมือนเราอันนี้มาเลยตัวนี้เสียสับปีต่อมาที่คุณน่ะตัวละอินคัมมาเนี่ยเราเนี่ยแต่ไปมาเลยเป็นตัวอะไรตัวไทยเราการเรียนรู้ได้สิ่งเดียวแต่มาสิ่งเดียวอะไรวะตัว ว่าเช่นเดียวกันตัวพ่อบอกว่าไอ้มาไม่ได้พิจารณาดอลลาร์สิเท่าไหร่ไม่ได้พิจารณาสามดอลลาร์สิเท่าไหร่คุณลงเงินลงยูทีเอทีดาราทุกเดือนตัวจริงเนี่ยแต่พ่อมาแต่ต้องอะไรรู้ไหมอาจารย์เลยจ้างในเนี่ยลาลาชิราจ้างดาวุฒิทีท้าบุลูเมลูอุตันลุงอ่ะทีเบบาร์เลยจริงๆแล้วเจ้าเสียก่อนนะแต่เกลือแต่ที่แต่ท้ายเดียวว่าดอลลาร์เนี่ยทำบุญเงินอะไรจ้างในเงาเลยดูว่าเงินยังไงสิเนาะแต่ที่แต่ท้ายเดียวชีนี่แต่กูพูดได้
ตัวเดียวเลยโหยโนะอ่ะตุ้ยจงชิเกยเนาะเอ้อล่ะเนเน่ก็ชื่อเอ้อล่ะเนี่ยล่ะก้าวเล่นลักษณะละหมดเสร็จแล้วจ่ายเลยเตยจ่ายเลยเนี่ยเนาะไม่ต้องอะมาเล่นๆน้องก็รอตุ๊ดบ่เดียวรอตาเตยเตยเนี่ยเตยไม่จ่ายเลยจ่ายเลยก็ถ้าเราอเมริกาชื่ออ่ะแล้วทีนี้ไหนก็มารอเตยเนี่ยพี่จริงเตยจ่ายเลยพี่จริงจ่ายละหมดแล้วดูเดี๋ยวมาจ่ายรอตะคาโหเตยเนี่ยท้องเนี่ยท้องเนี่ยบ่อยอ่ะว่า ว่าพี่ว่าตุ๊จ่ายเนี่ยฮะตะคาเราเอาที่ตุ๊จ่ายเออเรามาลองเวลานอมเนี่ยแต่เชียนเอาเสร็จด้วยโจเซฟพี่ตื้นกงบ่มีครูอาถาได้မြန်မာနိုင်ငံအတွက်ကြီးမားတဲ့ရိုက်ခတ်မှုတွေဖြစ်ပေါ်စေနိုင်ပါတယ်အချိန်ရရင်တော့လေဒါတူလက်ဖက်တို့ရှိတော့ဗောချက်ချင်းလည်းရင်းတော့မဟုတ်ဒီတိုင်တော့မှာဟိုကတွင်းကုန်နေနဲ့ဟိုဆိုတော့အလားဟိုရင်းနာစီတုံးနေတက်လာမယ်เนาะအဲ့ဒီကသူဆက်တခါခုနအဒီတော်တွေပေ
ဒါပေမဲ့တခုဒီမှာကကတ္တကယူဆမားနေတာတခုအရင်ဆိုရလက်ထဲရောအခုဆိုရလက်ထဲရောဘာတွေယူဆတခုမားနေလဲဆိုတော့ဒါဒီဒေါ်လာကြီးတက်တာကြာလာတော့ဒါမားကတ်ရဲ့ဟိုယူဆပေါ့ဈေးကွက်ရဲ့တဘောတရားအရယ်သူကလည်းဒီမှာရှိတယ်မယ်ဟလာဒီမန်းရှိရင်ချမယ်ဆပ်လိုက်လဲလိုက်ချမယ်ဆပ်လိုက်နဲ့ဒါပြန်ပြန်ဆိုရဲ့တဘောတရားဝယ်တော့လက်ခံတာဈေးကွက်ဈေးကွက်ရှင်နေပို့လေအဲ့တော့သူကတခုပြောင်းနေတ
ဟိုတောင်းတော့เนาะအစိုးရရဲ့ဟိုအခက်ခံတာလေရေးကြည့်ရဆိုတာလေးတော့နည်းနည်းမိတွေကိုရတယ်ဟာလာဟိုတဘောတရားရင်းချက်တဲ့ဒီ ดูเป็ดนี่บาจองเตะเลยจ่าเลยดังนี้เนาะอกลงอ่ะตัวซื้อจ่าเลิดล่ะพี่ออกมาอ่ะดาอี้อยู่ซ้อมไปหลู่ออกมาเป็นดาตะเกี้ยวโหเรียนผิดตาล่ะดิเกตะมาจองผิดตาล่ะดาสะไลจองผิดตาล่ะดาสะไลตะมาแล้วโบเป็ดแล้วคุณน่ะบอกเลยอะล่ะดีซี้ก็ล่ะจองผิดตาล่ะดาตั่วไปเตจาอะไลไปพี่ออกมาดาอี้อยู่ซ้อมไปเต็มแล้วก็ฮอดบ่ล่ะเออตัวอ่ะส่วนใหญ่นี่รู้สิเนาะแล้วดามาร์เก็ตก็ตั่วไปชี้ซูตัวมาเว้ยอะล่ะบ่
ဟုတ်တယ်မြို့တော်တိကြတော့ဟိုပြည်ဦးနဲ့တော့အပွင့်မရှိဘောနော်လက်ပွင့်မရှိဒီကတိကြကြည့်ရောမှာစီးပွားရေးမှာမပါဘူးဖြစ်နေလေဟုတ်လားကျွန်တော်တို့အက်ဂျက်စတန်ဆိုရဲဟုတ်လားဘာလို့ကျင်းလဲနော်ဒါလေးဘောနဲ့ဟိုဖြီးရှုံးမှုတွေပါလေအဲ့ဒါရှိတဲ့လုပ်တော့တယ်လားဘာလားညာလားဆိုဒါလေးကိုလုံးတော့ဆက်ဆက်နေတယ်လေဒါဆက်စားဖို့လူတွေချက်တွေပါဒါပေမဲ့လက်ရှိအချိန်ထိဘဟုဗန်တာဝန်ရှိသ
ဒီလိုနိုင်ငံနိုင်ငံစွာအရေးအချင်းကိုမေကွန်ထုတ်เสียဖြစ်လာနေတာပါဒါဟိုဆိုရှယ်မီဒီယာမလို့တော့မကြိုက်တာတရားပဲငါမလို့တော့မကြိုက်တာတော့သူကလည်းမတ်ကမလာပြောနိုင်ဆိုနိုင်နေရတယ်မဖြစ်လာဘူးဖြစ်လာတာပေါ့အမပြောချင်တော့ဘူးဟုတ်လားပြောလည်းမာသွားမလားဆိုရယ်ဘယ်ဖြစ်တယ်နောက်တစ်ချက်ကလည်းပါလဲဆိုတော့အစိုးရမှာလည်းတကူရှိတာကသူတို့လည်းစိုးရိမ်နေတော့ရှိရတယ်ပြည်လူလည်းတိတ်တော့ပြည်တယ်လ
ဒီလိုမျိုးပါဒီကစားကြတာများတယ်အဲ့ဒါနဲ့ကဖန်တန်တဲ့အဲ့ဒါဒုက္ခရဲ့ဆိုတော့ဒီချိုလဲ silent ပေါ့ဗျာတော့တကြီးကပြန်မပြောတော့ဘူးအဲ့ဒါမလို့ရှိမလို့ရှိမပြောဘူးဆိုတာမျိုးပုံစံမျိုးတွေပဲသွားနေတဲ့ပုံရှိုံရတယ်အမင်းတို့ရမ်းပြောနေပြောရင်ဒါဆိုဒီချိုလဲမှာအမင်းဘာကိုပြရဲပြောရင်လဲ
อ่าตัวเดียวเดียวเนี่ยสรุปไปที่ยาวเลยทีนี้ในงานมาอีเนี่ยบัวว่าอุดรบัวว่าล่ะบัวว่าสุราเกษตรกรติดยาวเลยนะพี่อ่าตัวที่เราเสียตัวเด็กอะไรโอ้มีเดียแฟนลีนอะไรที่ดาวมันตัวอะไรมีเดียเด็กอะไรที่เสียเด็กอะไรก็น่าเออตัวเมสเซจปัสสาวะอยู่อ่าแล้วก็ที่เราคอนเฟิร์มกันนั่นแหละเออแม็กซ์มาดีจริงๆเลยฮะบัวว่าจริงๆว่าล่ะดูที่เมียเราไว้ตัวเนี่ยบ้านยาตัวที่ว่าอ่าตัวเล็กตัวดาวตัวเราไม่รู้เยอะหมดละ และสิบานาเนตเวนวันนี้ฐานะอะไรลงเว็บยามุเรศินีเรตเวนลามเอ็นเท่าที่เสียชีวิตเท่าที่เสกโกบานาอินเนมาจะบิลเลียงาดองลงเว็บยามเอลุสิมังเงินเนบานาอินวันนี้ฐานะกับเบลสูเรเฉยมาเบยามาจังเวเนตดอลลาร์เงินเล่นเอาหามจงบูเรปมานาเนสุไลลานเสชชอยเนมาโรตดอลลาร์โกตท่องเลียลิเซชิจัติทูเตตัวกระบะถ้าเป็นกาโกยวันนี้ฐานะกันเลยลามเอ็นบานาเนมาบัจเจตตัวมีนเบบูตั้งสูทับยานโรนักกูเกรงก้า อันนี้สวัสดีท่านมาอยากติดตัวเย็บปลาอะไรปีนี้เนี่ยจะมาอีกขนาดไหนมาปัจจัยตรงส่วนมือเนื้อเรือลูกชอบอยากเวบามือเรือชินีราจังอันนี้เวบามือเรือหาปูตัวลามะตบอชินีบาลเนี่ยกูจะเว้นหลายซีซันที่จะได้ปัจจัยสิวายกันเอาจากเรือรับที่บาลเลยกูรอตุ้ดาส่งเลยอเมริกันจะคุยสิ่งงูน่าเสียเอามา เมริกันพี่ลองซูมาเป็นแต่ขันนี้พี่เป็นเทนเดอร์เนี่ยลงงานเนี่ยปัตตาบีดอดีลงงานลูกกันนี่เด้กูหันซูอ่องกูอ่องมีเมียนติดเสร็จทับอะไรกันเนี่ยโอเคกูหันซูอ่องงานนิวยอร์กมาดีสั่งลูกยี่ปอลีเมเดนัสลงงานลูกเนี่ยสุดรอดีลูกกูลูกดาเปล่าจ้าวอะไรเลยเปล่าฉันเอาดีลูกดาสั่งงานเราชิบะนะ ดีลมโยลูกผัวบ้านจังยุ่ยเชกันอะไรเปล่าดีลมโยลูกผัวบ้านจังยุ่ยเชกันเลยสุดๆฉันว่าดีลูกดาวฉันว่าเงี้ยเรียกกันฉันว่าวาดนาป่าเกล็ดดีลูกผัวยันเลยดีลูกยาวจ้าลีดีเอาหนีเนี่ยเลยดีโอเองสาวตาเนี่ยปัตตาโตเองเนี่ยปัตตาเนี่ยลงงาอารมณ์ที่เดนเนี่ยลูกฉันว่าเงี้ยเรียกขันยุทธาเราฉันว่าเนี่ยเนี่ยมาเราฉันว่าป้ามันเนี่ยปัตตาโตเป็นยี่เจ้าสีได้อารมณ์ฉันว่าเป็นพี่รู้ออร์เดนเนี่ยเป็นพี่เอาเป็นพี่เป็นพี
dari jangan ni pada dari jangan aku lupa balik di mana. So kau yang seorang dah New York mah sabi jauh ni dia di lalu dah suruh di Amerika mah meni jenuh ah di lalu dia luke buat lah. Aku jangan aku lihat mana dia di lalu luke balik. Eri mara jono balu wa leh, eri mara jono mas business di sana apa, no? Soal di Amerika saya ada kamera, agulomyo di maintenance poli, pilihan tenen ini apa ini ukuran lewa mesure kajara di lengan sahun buat dua, di mata nane wari cetaya di lah. Oh di mata nane dia apa jono? Fire department for license juar eh, gas di ay license awam gas si de, ye pelami si de, si si de, tap fire department okay mah ayah juar eh, nak letter ne pada letter certificate jono juar apa le, nak apa men lomjo ne pada lu si juri license jono lu juar apa le. โอ้ดีแต่นั้นเนี่ยโอ้แต่เรื่องข่าวมาอ๋อเปล่าเชียงยูบีเจ้าว่าเลยอ๋อเชียงยูแต่นี่ขวบว่าไหมสักชิลล่าว่าไหมยังเดียวว่าเดี๋ยวพักกูลีเอเดียร์อะไรสิตรงยังเดียร์อะไรสิเดี๋ยวบอกเนาะยี่ไปดีวารีปีนเอกิสานเนาะลีเอกิสานเนาะไอ้ไอ้อะไรเนี่ยพัฒนาบีโร่แต่นั้นแต่เดี๋ยวสุโร่อดีตก็ไอ้ลูกแต่นั้นนี่มาเปลือกเจ้าหนี้อะไรอยู่อดีตก็ตึงจ้าไปว่าเลยเนาะดีไปมาเนาะเปลือกไปมาเนาะเจ้าหนี้อะไรมาเล
ပြီးတဲ့အပိုင်းမှာလည်းပဲစိတ်ယူရမ်းတဲ့တပြိုင်နဲ့သူတို့မှာစဉ်းစားရတဲ့ထားခဲ့တယ်တက်ထားစဉ်းစားထားလမ်းနေထားနေလို့လာပဲအလမ်းကြီးကစက်ကအော်တိုမက်တစ်ရသွားတယ်စက်ဒီအလုံးအော်တိုမက်တစ်ကိုရသွားရသွားတဲ့တပြိုင်နဲ့ဟေ့ဘာဖြစ်တယ်လဲအင်မာဂျင်ကြီးခလုတ်ပြီးပါအကုန်ရတဲ့တပြိုင်နဲ့ဘယ်ရဖြစ်တယ်လဲအဖြေချလိုက်ကနောက်ဆုံးညီကုန်းချုပ်မှာဒီဟာစီရလဲစီယူရဲလို့ပေါ
ဒီကနေ့ဒီအရေးကိုတင်ပြီးပါလေ ရေကတော့ထွေထူးတော့ပေါ့ရေကတော့သူကလမ်းကနေစီးရီးကနေဝင်လာတဲ့ဝါတာကိုကျွန်တော်တို့ကနေဒီမှာအပိုင်းမှာနေမှာသုံးတယ်သုံးပြီးအပိုင်းမှာနေဝါတာပြန်ထွက်တယ်ထွက်သွားရေစိုးတွေအကြောင်းမျိုးမျိုးကြောင့်ရာဒီဥလူကြံတန်းကြောင့်တဘောဘေးတန်းကြောင့်ရေတွေကနေရှမ်းလာလို့ရှိရင်အဲ့ဘက်ဖလူးကနေအိမ်နေမှာပြန်စီးတတ်တယ်အဲ့ပြန်စီးတဲ့ဟာကိုကျွန်တော်တို့ကဝါတာဘက်ပြန်မစီးအောင်ဆိုပြီးတော့အဲ
ဒီကိစ္စကိုတော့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 ဒီကိစ္စက
လုပ်ငန်းဆောင်အတွေ့အကြုံရဲ့ဘေးပတ်ဝန်းကျင်ရဲ့ကူညီမှုနဲ့ကျွန်တော်တို့ကတိုးတက်ယူရတာပေါ့နော်တင်းနန်းနေဝါရီပြီးသွားတဲ့အခါမှာရောကိုကဒီလုပ်ငန်းကွင်ထဲကိုဝင်ဖို့အတွက်ကြတော့အဆင်ပြေလားအဲအဆင်ပြေပါဘူးလုပ်တန်းကွင်ဝင်ဖို့ရန်အတွက်ကျွန်တော်တို့စာမေးတွေဖြေရတဲ့အင်တာဗျူးရတယ်စာမေးတွေဖြေအင်တာဗျူးပြီးတဲ့အခါမှာလို့တကူရော့တော့ရော့ဆိုပြီးတော့ပြေးလိုက်တဲ့အခါမှာ
ဒီထားလေးတွေပွဲတယ်အနည်းထားလေးတွေပွဲတယ်လွှာတွေရှိပါတယ်အခက်အခဲတွေရှိပါတယ်ဒီလိုပဲစမ်းတော်ဘောင်းနဲ့လုံရင်တစ်ခါတချို့မနိုင်တဲ့အခါလဲစားပိတ်ကိုအကူကြီးတောင်းစားပိတ်ကနေလာရှင်းပြတော့မှအော်ဒါတရားတရားပါလားဒါဒီလိုပါလားအဲ့တော့မှကျွန်တော်တို့သဘောပေါက်လာပါစားပိတ်အကူကြီးတောင်းတဲ့အခါစားပိတ်ကလာပြပြီးတယ်ပြပြီးတာကျွန်တော်တို့သိထားတဲ့ဟာပြန်ပေါင်းလိုက်တော့မှကျွန်တော်ကဘုရားလုံမှန်အစ
ဒီဘာသာစကားအရာအခက်အခဲတွေဝါတွေလည်းရှိတယ်ဆိုတော့အခါကျတော့ဒီလုပ်ငန်းဝင်မှာရောကိုယ့်အပေါ်ဘယ်လောက်ထိအောင်နားလည်မှုပေးပြီးတော့ဖေးဖေးမမနဲ့လက်တွဲပြီးတော့ခေါ်ပါလေ။အော်ကျွန်တော်တို့ထက်လူကြီးတွေကတော့သိရှိကြပါတယ်။ကျွန်တော်တို့လက်တွဲခေါ်ရမယ်ဒါအာမေရိကနဲ့စိတ်သက်မကြနဲ့ဒါတွေတို့ရှိတယ်ဒါတွေတို့ရှိတယ်ဒီလိုရှင်းပြအကျိုးကြောင့်ရှင်းပြတယ်။ဒီလုပ်ငန်းဝင်တွေကရ
ကျွန်တော်ကတော့ဒီဆော့လိုရေလုပ်ငန်းကိုကျွန်တော်စအခြေချခဲ့တယ်ပေါ့အဲ့တော့သူတို့ကတော့ကျွန်တော်ရောက်တဲ့နေရာကကယ်လီဖိုးနီးယားရောက်တယ်ကယ်လီဖိုးနီးယားကလည်းဒီလုပ်ငန်းနဲ့ပတ်သက်တာကျွန်တော်တန့်ပြီးတော့စကားတန့်ပြီးတော့ပြီးတော့ကျွန်တော်ဟာဒါငါလုပ်တဲ့ဒါလည်းဟိုဟာပေါ့ပြင်ခိုင်းတယ်ပေါ့ကျွန်တော်ပြင်ပေးလိုက်တယ်ပေါ့သူတို့ပြင်ခိုင်းတဲ့ဟိုဟာပေါ့ရေးခဲ့တဲ
ဟုတ်ကဲ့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 
ဒီကြီးဟာလို့အမြန်ပြီးအောင်ပြင်ရတယ်ချို့လေအနည်းပြင်ရတယ်ချို့လေအမြန်ပြင်ရတယ်ပေါ့နော်အပြည့်စည်းဟိုမူတီပြီးပြင်ရတာပေါ့ဒါမှလည်းအပမဲ့ရရှိရက်တင်နိုင်ပါဦးအခုဒီလောက်မှကြာတော့ကိုတယောက်ထဲပဲတိုင်ငံလောက်တာလားတခြားသူတွေရောပါပါသေးလားဟောဘီလင်းဖွဲ့စည်းတိစောက်ပုံပြုတ်သွားရင်လောက်ရကဲလွယ်ပါတယ်ဘီလင်းဖွဲ့စည်းတိစောက်ပုံလည်းမပြုတ်ပါဘူးမပြုတ်ရတဲ့ခါကျတယောက်ထဲလောက်
ပါတယ်ပေါ့ နောက်တစ်ချက်ကတခါထပ်ပြီးတော့ helper ဆိုတော့အခုဖြစ်တဲ့ပေါ်တာဝဲကျွန်တော်တို့မပေးနိုင်တော့အဲ့ဒီလုပ်ရကျွန်တော်လုပ်ရတာပေါ့တကယ်လို့ဖက်စီတိရပုံပြေသွားတယ်ဆိုတော့လုံးဝကလည်းအလန်းလည်းအရန်လွယ်တယ်ပေါ့တယောက်ထဲနဲ့လုံးဝတဲ့အခါကျတော့လုပ်ငန်းကတွင်ကျဲလားအော်လုပ်ငန်းတွင်ကျဲတော့လုပ်ငန်းရဲ့ဟိုကဘောထင်းဟိုအနည်းအမြန်ရှိတော့ပါတယ်ချိုးနေရကြတယ်အေးဖြစ်ပြင်ရတယ်ချိုးကြတယ်အမြန်ပြင်ရတာပေါ့နော်ခင်ပင်
ကျွန်တော်ကတော့ငါတို့ရလောက်ငါတို့နားလည်ကောင်းတယ်လောက်တိုင်းကောင်းတယ်ကျူးသားရင်ကောင်းတယ်မကျူးသားနားလည်မလုပ်တာဘူးသူ့တဏ္ဍာကစိတ်ဆင်းရတာပေါ့နော်အဲ့ဒီဘိုင်းတော့ရှိရတာပေါ့ဆိုတော့ဥမာချုပ်ပြီးတော့ပြောရမယ်ဆိုရင်တော့ဒီအမေရိကမှာအခုနေထိုင်လောက်ကန်ရတဲ့ဟိုအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်အနေနဲ့အားရခြင်းနဲ့ရလားအားရပါတယ်ကျင်းနေမှုရှိပါတယ်ဘုရားဒီလိုလုံးမှလည်
ဒါကတော့အမေရိကန်ပြည်အောင်စုမှာအပတ်မဲ့တိုက်ခန်းနေပြည်ပင်ထင်းသေးလူငန်းနဲ့ပတ်သက်ပြီးတော့ဒီလူငန်းကိုထဲထဲဝင်လုပ်ကဲနေတဲ့ကိုဟန်စုအောင်ကိုကိုအောင်ကမြင်းမြန်းပြီးတော့တုဒဆောင်တဲ့အမေရိကန်တစ်ခွင်မှာတင်ဆက်ထားတာကိုနားဆင်ကြရတာဖြစ်ပါတယ်ခင်ဗျာ အမေရိကန်ပြည်တော်စုနဲ့ရှေ့တော်အရှာနိုင်ငံများဖွဲ့အာဆီယံကြားဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်မှုမှာထင်ရှားတဲ့အဆင့်တစ်ဆင့်ကိုဒိမတ်ပြုပြီးမကြာသေးခင်ကဂျကာတာမှာအခမ်းအနားတစ်ခုကျင်းပပါတယ်။ပရိုဂရက်လို့တည်ကြတဲ့ကောင်မွန်သောအချုပ်ရေးတန်းတူညီမျှရေးရေရှိခိုင်ဖွံ့ဖြိုးတိုးတက်ရေးနဲ့လုံခြုံရေးဆိုင်ရာအာဆီယံအမေရိကန်ပူးပေါင်းအစီအစဉ်အောင်မြင်မှုကို
American Suya ne ASEAN Rimu Pueru Pianan Dongta Jaraba. American Nanganga Pomodu Day Agency USAID ne American Nanganjari Tanaruga Putu Jamungwe Top Bane Progress C Sengani Nyenchen Tinye Tayawa Pure Shedansha Dita Pilabu Sure ASEAN Yet Nyon Manje Pimibu Nadarusa Dongu Nikrega Kuni Losa Lavare Luku Yesanga Tamuribu Nidenka Webu Ochoye Uri Duine Diasin Ye Kunya Dune Diaubri Sumuye Akong Zibu Tibani Achibu Muara Chamachin Tude Titun Zibune Tatalung Amigu D. Sizene ASEANja Pubong Songya Bare Lumongo Gukanya Dure To the Pien Anudmina Mingli Rigu Kuni Bune Nautam Pianbong Tasibu Lanyon Jenna Lunazinu Chamaye Progress Sisingani ASEAN Kuni Pampu Bare Tsunami Ludova Biri Didaruma Jayo Deka ASEAN ine tiyoswa tongbyan nainzwen a gongzi wule taogu baare. Pong du nire ASEAN atun lakana sore ati a gongbu yuwele yowshin ne nangana sana zin lungan sanya tiyan buwelu lousha murima pawanbu ASEAN se nangana lungeribu adudukwa suzi bi baare. ASEAN sanya Malaysia niren guzile ASEAN American sunu sa sanyi taani lungan ninaimu tamaji Dato Sharifa Nohana Sayed Mustafa ga American ASEAN Sunwe Sasan Yi Ha Selle Tude Agao Ne Di ASEAN Ne American Ja Agao Ne Bubong Song Ya Muga Ne Tati Pya Thare Dai Myanmar Singu Yao Shi Ni Ba Re Lu Pyo Ba Re ASEAN Dwe Mu Jo Dato Lim Jok Kwai Ga ASEAN Ne ASEAN Dwe Mu Apwe Gu Progress Si Sin Ye Kunyi Pambo Mu Re Bo Janoru Atu Jezu De Ma Re Atu De Pien Lu Mong Ku Gu Mu Dai Che Ye Ganda ASEAN Suya Apwe Mya Yi Lu Kunye Komishin Lung Nga Mya Gu Akong Te Po Muma Pampo Gu Ni Ra Simien Sigan Bo Che Khan Ne Wong Wai Tku Pya La Ye Asamabya Lu Song Jadwe Ma ASEAN Gu Pampo Gu Ni Bu Anei Dhar Gu Pandi Bira Re Pya Ba Re Lu Pya Ba Re ASEAN Sanya American Tan Pwe Da Wang Nga Pai Pa Kampo Ga Progress Si Sinye Aung Mien Mu Ga Ni Mimiru Ye Pudwe Lu Song Jai A Gu Po Pya Dalu ASEAN Pwe Siri A Kong Zi Ye Mimiru Ledwe Lu Song Betwe Ye Tan Nei Tangu Tati Piani Re Lu Tio Ba Re Kamiya American Suya Ye Dabora Ni Aba Wu Tien Ya Ni La Di Sin Tora Shin Lu Na Sin Gaya Da Garo American Suya Ye Dabora Ni Na Pipi Viyo Ye Awa Mho De Jong Taman Biro Ati Pi A Ba Re Kamiya Viyo Ye American Tanga Ni Inga Ni Mene Pe Gu Lashi Tolun Pi Ni De Tanaiza Sisingu Manashina Yani Kunaiti, Lindomita Sachau, Kiluhas Tikonkon Shitonya, Lindomita Saku, Kiluhas Tinga Titingane, Lindomita Naseli, Kiluhas Tinit Nit Donyaruani, Piampido Tolim Pido Almane Pipare. Viewiga Inganimanapa Sisin is Celebido Tolim Yaba, Akuro, Drenchin Jogu, Dokin Yutaka, Jina Vivali. American Dara Donald Trump ga tuha Iran ne dai yai swin nei bo twet lan phwin thar de lo tanin la ni ma pyo cha le par de tamara EU a shit bae khan ma de ma Italy win ji chau Giuseppe County ne pu twet tadin sa shin nei bo twet ma tadin taw twet ga tamara go Iran tamara Hassan Rouhani ne twet san bo san na shi mi shi min nyan ya ma tamara Trump ga akhu lo phye cha khe da phit par de Zimbabwe nangyan twet amatama a yee chi de ywe kaw pwe go Zimbabwe pi du re mne ga Mary thae kin ja ba de khaw saung haw Robert Mugabe ye 38 nit ja tin tin chat chat out thau la kae pi de naw pai Zimbabwe nangyan a thi na kae ya da ba mne ga chin pa de ywe kaw pwe go Europa tamaga ga le saung chi le la ni da phit ba de Lungya de lin ni taung ga pyan tan yin ne pyao saung twa kae de Malaysia chi de pyin lin MH370 ne patat pi belo phit pi pyao saung wa de so ra akhu ta thi aphie sha lo ma ya de be phit ni ba de lin pyao saung mu ne sain ne saung san sat sain mu ri go Malaysia u saung ne apwa wen 19 u ba de lwet lat de nangan daga saung san apwa ga lou saung ni ra phit pi ma ni ga be asin khan sa da saung thau pyan kha la phit ba de Myanmar nangan ma mou taung mo ti khan so ra ywa twon pi ye be dukkha chong ni ya ba de kula tamaga atwin mu chou yong pyo kwin ya foreign ဟုတ်ကတော့ကုလသမဂ္ဂဟာမြန်မာအစိုးရကိုရေးပေးဒုက္ခအတွက်အကူအညီပေးဖို့အတွက်အနီးကပ်ကူညီဆောင်ရွက်နေပါတယ်လို့ပြောကြားခဲ့ပါတယ်။ဒါကတော့မြန်မာနဲ့နိုင်ငံတကာသတင်းအချင်းချုပ်ကိုဒေါက်ကင်မြူတဲ့ကြီးညာပေးခဲ့တာပါအခုမနေ့အတွက်အစီအစဉ်ထုတ်လို့ရမှုကမဆုမြတ်မွန်ဖြစ်ပြီးတော့အတမိုင်းဆိုင်ရာအင်ဂျင်နီယာကတော့ကစ်ဟ ோம்ஸ் ဖြစ်ပါတယ်။ညနေဘက်6:00နာရီကနေ9:00နာရီထု
ရှိပါတယ်ခင်ဗျာ။ဒီနေ့ကတော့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 ဒီနေ
This program has come to you from the Voice of America, Washington.